ပျောက်ဆုံးနေတော်မယ်ကလေးအပိုင်လေဒေါ်ရန်ကိစ္စများကျင်လည်တဲ့နေရာမှာမင်းကလေးတယောက်ကြည်ကွယ်ရှင်များသောဖိုက်ပြီးပြေးနေတယ်။ပြေးနေသူမင်းကလေးကတခြားသူမဟုတ်များကြောက်ပြဖြစ်တယ်။များကြောက်ပြကမိခင်ကြီးကိုတွေးလို့တဲ့စိတ်နဲ့ဒေါ်သိန်းကိုဝင်ရောက်ချိန်မှာအလွန်ကြောက်စရာကောင်းတဲ့ဂျာကြီးတစ်ကောင်ရောက်ရှိလာတယ်။ဂျာကြီးကမန်ဖီဖီအနောက်ကနေလိုက်တယ်။များကြောက်ပြမှာကြောက်စိတ်များလွမ်းမုန်းနေခဲ့တယ်။မိဘညီကိုမောင်နှမများကတတိယအစိမ်းများပျောက်ခဲ့ပြီးခြေဦးတရထွက်ပြေးခဲ့တယ်။အဲဒီလိုပြင်းနေချိန်မှာဂျာကြီးကအနောက်ကနေလိုက်လာလိုက်ပျောက်သွားလိုက်ဖြစ်နေတယ်။များကြောက်ဘူးကစိုးရင်စိမ်းများနဲ့အတူတော့တထတောင်းတွေ့တဲ့ကိုဖြတ်ကျော်ပြေးခဲ့တယ်။ပြေးနေတာကတရားမဟုတ်ရက်ပေါင်းများသာဖြစ်တယ်။တနေ့တော့ညနေဆောင်မှာများကြောက်ဘူးကတော့ဟုန်းကူပေါ်အရောက်တဲ့ခါမှာဒေါ်ဝေတကောင်နဲ့ကြုံတွေ့တယ်။အနောက်ကနေဂျာယန်တကောင်ရှေ့မှာဒေါ်ဝေတကောင်ကိုကြုံတွေ့ရတဲ့ခါမှာပြေးစရာမရှိပါ။အဲ့ဒီခါမှာအတန်တကူကြားရတယ်။အဲ့ဒီတန်ကကြေလောင်ပြီးပြသားတယ်။တမင်းငယ်ဘေးကိုခုန်ချလိုက်။အတန်ကဘယ်နေရာကထွက်လာလဲဆိုတာမသိပေမဲ့ခုန်ချရန်လဲအလွန်ခက်ခဲတယ်။များကြပြုကရုတ်တရက်ဘာလုံးမှမသိပဲရန်နေတယ်။ကြာချင်းနဲ့တော်ဘက်က၎င်းတဲ့ကိုဦးတည်လာတယ်။ခုန်ချလိုက်ခုန်ချလိုက်။အဲ့ဒီချိန်မှာညာသာဖြူကဘေးကိုခုန်ပြီးချောင်းနေ။ဝင်းညင်တစ်ခုလုံးကျေလောင်တဲ့တန်တစ်ခုထပ်ပေါ်လာတယ်။၎င်းတန်ကကြာချင်းရဲ့အတန်ဖြစ်တယ်။ညာသာဖြူမှာတောင်းလို့သွားတယ်။တစ်ဆက်ထဲမှာအတန်တစ်ခုကပြတ်သားစွာထပ်ပေါ်လာတယ်။စိတ်တွေကိုထိုင်မှာတမီတော်ဘာတို့ကြောင့်စိတ်ကိုအလိုလိုက်ရတာလဲသူတော်စင်ကြီးရဲ့အဆန်ဖြစ်တယ်သူတော်စင်ကြီးကမြားကြပြူရဲ့ဘေးမှာရပ်ပြီးမြားကြပြူကိုတရားပြနေခဲ့တယ်မြားကြပြူကညောင်မိုးစိတ်ပင်ဒီအောင်မှာမျက်စိကိုမိတ်ပြီးတရားကိုအာထုံနေတယ်မြားကြပြူကတရားအာထုံချိန်မှာတလန်လုံးတွေးဆောင်ခဲ့တဲ့အဖြစ်အပျက်ကိုပြန်လည်မြင်အောင်တဲ့ခါမှာစိတ်များမှာခြောက်ခြားနေတယ်ဘာရတဲ့ကတရားအားထုတ်ပြီးစိတ်ကိုထင်ရန်အတန်တန်ပြောတော်လဲစိတ်မှာလွင့်ပြနေခဲ့တယ်။တကယ်တော့များသာပြုကခြေဦးတက်ရထပ်ပြချိန်မှာတောင်အောက်ကိုပျောက်ကျသွားတယ်။အဲ့ဒီချိန်မှာသူတော်စင်ရသေးရောက်ရှိလာပြီးကိုညီခဲ့တယ်။သူတော်စင်ရသေးကြီးနဲ့တွေ့ဆုံပြီးနောက်ပိုင်းမှာများသာပြုဘွားကအလွန်အေးချမ်းပြီးဘာရသေးကတရားများကိုပြတဲ့ခါမှာတောကရောက်နေစိတ်များကိုထိန်ချုပ်ရန်အမြဲပြောတယ်။များသာပြုကတရားအထုတ်ရင်ဖြစ်ပြသမျှအာလုံကိုမေးရောက်သွားတယ်။တမီတော်တမီတော်ဟာဒီချိန်မှာတရားအထုတ်နေတဲ့လူတစ်ယောက်ဖြစ်သလိုမြတ်ဗုဒ္ဓရဲ့တမီတော်ဖြစ်ခံယူထားတယ်။အဲ့ဒီအတွက်ဖြစ်ခဲ့သမျှအာလုံကိုမေးထားပါဖြစ်ပြီးတာတွေဖြစ်နေတာတွေဖြစ်လာမယ့်အရာအားလုံးငါနဲ့မဆိုင်ဘူးလို့သဘောထားပြီးလွင်နေတဲ့စိတ်ကိုထိန်းချုပ်လိုက်ပါတမီတော်သူတော်စင်ဘာရတဲ့စကားကဝင်းရင်တစ်ခုလုံးလာမို့သွားတယ်သူတော်စင်ကြီးကတရားများကိုပြပြီးအတန်ကြာကာလမှာရဆိုင်ပြီးတရားအထုတ်ခြင်းကိုအနာပေးခဲ့တယ်။တမီးတော်လည်းတရားအလုပ်ကစိတ်ကိုအေးချမ်းရလားဖြစ်နေရတော့ကားတွေပျောက်ွယ်ရလားအစားကတော့မရဘူးအခုတော့တော်တော်ပျောက်ွယ်စားပြုတ်ပါပြီဘာရတဲ့အေးပေါ့ကွယ်လူသားတယောက်ဖြစ်လာပြီဆိုတာနဲ့အေးချမ်းသွားနေတိုင်းရမယ်လို့အဘာတို့မြတ်ဗုဒ္ဓကမပြောခဲ့ဘူးလူသားတယောက်ဖြစ်လာရင်လောဘဒေါသမောဟမာနတိတ်တိဆိုတာရှိတယ်။အဲ့ဒါတွေကိုကိုယ်နဲ့မဆိုင်လို့နေပါ။တကယ်လည်းမဆိုင်ဘူး။အချိန်တန်လို့ဖြစ်တာပဲ။မဖြစ်ပါနဲ့လို့ဒါလို့မရဘူး။ဘာရသိပြောတာသဘောပေါက်လားတမီတော်။ပေါက်ပါလေဘာရသိ။အခုရပိုင်မှာဘာကြောင့်လဲမသိဘူး။ကောင်းကောင်းအိပ်မရဘူး။မိန်းကလေးသုံးယောက်လာပြီးနှောက်ရနေတယ်မဟုတ်လား။မမြော်လင်းတဲ့စကားကိုကြားတဲ့ခါမှာအံ့ဩမိတယ်။များသာဘူးကမိန်းကလေးတော်ကြောင့်အေးစိစိနေရခြင်းမရှိပါ။စိတ်များလဲပင်လယ်နဲ့တဲကရေလို့တက်လိုက်ကြလိုက်ဖြစ်နေတယ်။ဒါတောင်ဘာရသေးကြောင့်ယခုလိုနေနိုင်ခဲ့တာ။တယောက်တည်းသာဆိုရင်ရိုးသက်လို့ဖြစ်သွားနိုင်တယ်။ဟုတ်ပါတယ်ဘာရသေး။သူတို့ဟာတခြားလူတွေမဟုတ်ဘူး။သမီးတော်ရဲ့ဘဝဟောင်းကအမတွေပဲ။ဘာရသေးပြောပြမယ်။သမီးတော်တို့ဟာညီမလေးယောက်ရှိတယ်။ဝမင်းတော်ဘောကဇေဒီမာနေတယ်။ဘာသာကဘာမှာပွင့်တော်မူမဲ့
အရိမီဒီယာမြတ်စွာဘုရားကိုရန်နာပစ္စည်းဝတ္ထုများလူတိုင်းအတွက်စောင့်နေတဲ့အဆောင်တွေပဲသမီးတော်တို့ကိုသူတော်စင်ဘိုးတယောက်ကအောက်ချုပ်တယ်သမီးတော်လူလောကကိုတွားရောက်ရခွေတောင်းတယ်သမီးတော်ရဲ့မိမြေချားတဲ့နေရာမှာတွားရောက်ပြီးသမင်းကျွေးတဲ့အချိန်မှာခေါ်တယ်သမီးတော်သွားတဲ့အချိန်မှာလမ်းမအောင်လို့ပြီးသူ့ကိုပြန်ခေါ်ဖို့ကြိုးစားတယ်ဒါကိုဘောဟောင်းကသမီးတော်ရဲ့ဘုကတည်သွားတယ်အဲ့ဒါနဲ့ဘာရသေးကိုလာပြီးအခုညီကောင်းတယ်ကဲ့ပြီးပေါ့ပေါ့အဲ့ဒါနဲ့ဘာရသေးကကဲ့ပြီးခေါ်လာတာပဲမြားကြပြူကဘာရသေးရဲ့စကားကိုစိတ်ဝင်စားသွားနားထောင်တယ်အတိလို့ပြောမှမြားကြပြူကဘဝဟောင်းကိုတတိယတယ်တကယ်တော့မြားကြပြူတို့ကဝမ်းမင်းထောင်ပေါ်မှာနေတယ်အရိမေတိယမြတ်စွာဘုရားရှင်ကိုပထမဆုံးဖုံးမြောက်တော်ပြီးရွှေတောင်းတော်ကြီးဆောက်လုပ်လူရန်မယ်အသီးလိုလူတိုင်းပြီးမှ၎င်းတို့ညီမကျွတ်သွားကြမယ်အသီးလိုလူတိုင်းရဲ့အတွက်ရှိသမျှဝတ်ချွေများကိုဒီဘွားမှပြန်ပြီးဘေးဆက်ရခြင်းဖြစ်တယ်၎င်းစကားများဟာဘာရသေးရဲ့ပြောစကားများဖြစ်တယ်အမှန်တကယ်ဟုတ်ချင်းမဟုတ်ချင်းဆိုတာများကြပြူသိရှိခြင်းမရှိလက်ရှိခြင်းတွေကမှန်တယ်နောက်ဖြစ်လာမှာကဘွားဟောင်းကဖြစ်ပျက်သမျှကိုလည်းများကြပြူမသိပါယခုချိန်မှာမြားကြပြူကဘာရသေးရဲ့ကိုကြီးဆောင်းချောင်းမအောင်မှနေတိုင်းခဲ့တယ်။ဘာရသေးကတရားလဲပြတယ်။နေစရာကြောက်ကူတလုံးလဲပေးတယ်။ဘာရသေးကတဖက်တော်ကိုကြည့်ပြီးတဲ့အခါမှာသမီးတော်လေးရဲ့ဘဝဒီလောက်နဲ့မပြီးပြတ်သေးဘူး။တန်တရာရှိရအောင်မယ်။အခုလှုပ်ဆောင်နေတဲ့ကုသိုလ်ကောင်းမှုတွေကြောင့်အရာရာအောင်မြင်မယ်။တခုတော့မလိုက်မယ်။အခက်အခဲတွေကိုသိကြပြင်းမြအောင်စဉ်းစားပါ။အဲ့ဒီလိုဆိုအောင်မြင်မှုရမယ်မကြခင်သမီးတော်ဟာပြောင်းလဲမှုတစ်ခုနဲ့တွေ့မယ်ဂိမ်းဒီလောက်ဆိုရင်ဘာရသေးပြောတာသဘောပေါက်တော့ပြီသမီးတော်လည်းအနာယူပါဘာရသေးလည်းလုံးစရာရှိတာလောက်လိုက်အောင်မယ်ကောင်းပါပြီဘာရသေးအဲ့ဒီလိုပြောပြီးများကြပြုကတရားအထုတ်တယ်တောင်ထိတ်ကိုကြောက်ခိုင်းပြီးနေထိုင်ရကိုပြန်လာခဲ့တယ်ဘာရသေးကတောင်ပေါ်မှာကျန်ခဲ့တယ်တကယ်တော့ဘာရသေးကဘာသာရေးကိုဥစားပေးတယ်လို့အချိန်တိုင်းမှာတရားလုပ်ကိုသာလောက်ကင်နေခဲ့တယ်ဒိဆိုင်တဲ့ကာလမှာစုညံမှုများကလွန်မှုသွားတယ်၎င်းတန်များကတစ်ကိုင်းကျူးတာတန်များဖြစ်တယ်လို့အိဆက်အနာယူနေတဲ့ဒေါ်ရလက်ဆံများအထိတ်တလန့်အော်ရပြန်ကုန်တယ်၎င်းတို့ရဲ့တန်ကလွန်စွာကြေကွင်းနေခဲ့တယ်ဒုံးစန်းတာဟာမိကလေးကရဆက်စွာတုံလုံးနေတဲ့ခါမှာတောင်များအကွဲကုန်နေပြုတ်ခွဲချောင်းကုန်နေတောင်ထိပ်ပေါ်မှာရှိတဲ့ကြောက်တုံးကြီးများခွဲပြီးအချိန်နဲ့တောင်အောင်ကိုစုညံစွာကြလာတယ်၎င်းဖြစ်ရများကြောင့်နှစ်ချက်စွာအိမ်ဆက်နေတဲ့များကြပြုကအိယာဟာနေလို့လာခဲ့တယ်၎င်းဖြစ်ရကများကြပြုအတွက်ဒုစက်နေတယ်များကြပြုကအဲ့ဒီလိုရောက်ရှိနေစီမှာလားသံငယ်ကြခဲ့ပြီးအဲ့ဒီလိုထူဆန်းမှုကပထမဆုံးချိန်ဖြစ်တယ်နားထဲမှာကြားတဲ့အတိုင်းများချိတ်ခွဲစရာကောင်းတယ်လို့ပျော်ရှင်စရာလည်းကောင်းတယ်။ညာတော်နေချိန်မှာညာကြပြူကဂုံပြင်ကိုထွက်ချတယ်။ကောင်းငင်တစ်ခုလုံးမဲမောင်းနေရဆိုတာသိနေရပေမဲ့တနေရာမှာအလင်းအောင်တွေ့ရတယ်။၎င်းနေရာကမြေမားတဲ့တောင်ကြီးရဲ့ထိပ်မှာကောင်းငင်ရကိုလင်းအောင်ကြီးများလွင့်နေတယ်။အဲ့ဒီချိန်မှာခံကြလာပါတဲ့ဝဲဆောင်ဖန်ရှင်များကသူ့တော်စင်ကြီးတစ်ပါးကိုထန်းစပေါ်တင်ပြီးရှင်းအောင်ထန်ပြီးကောင်းငင်ရကိုတက်သွားတယ်နတ်ပေါင်းများစွာတို့ကကောင်းကြီးပေးပြီးနောက်ကနေလိုက်တယ်ရှင်းမသူများကမင်္ဂလာမောင်းနှံနေသူခရုသိမ်းမောင်းသူများလည်းရှိတယ်မြင်တွေ့ရတဲ့မြင်ခွင့်ကြောင့်များကြောင့်မူကအလွန်အော်တယ်၎င်းဖျက်ကဘာအတွက်ကြောင့်ဖျက်ရလဲဆိုတာအဘာရဲ့သိကိုမြင်ရစေကိုတော်လဲများကြောင့်ပြည့်ရဲ့ဖျက်ကအိမ်မက်ဖြစ်နေတဲ့အခါမှာအကတ်တွေ့တယ်အိမ်မက်တွေကိုဘာလို့တည်ယူနေရလဲတမီတော်ဖြစ်လာမှာသာဖြစ်တယ်လို့သဘောထားပါကွယ်ဥပဒဏ်ကြောင့်ဥပဒ်မဖြစ်စေပါနဲ့တမီတော်ဘာရသေးရဲ့စကားဖြစ်တယ်အဲ့စကားပြောခဲ့တာဟာရဲတန်ချာပြီဖြစ်တော့လေရကုကိစ္စမှာအလွန်ထူတယ်မြားကြပြူကစဉ်းစားတယ်အเจ้าမှာရခုကြုံတွေ့ရတဲ့ကိစ္စကိုမေးမြန်းစဉ်းစားတယ်အချိန်မှာတရွရွနဲ့အာယုံတက်ချိန်ရောက်ရှိလာတဲ့ခါမှာဒုစန္နာဟာအာယုံရောက်ရှိတဲ့ခါမှာဘာရသေးကတရားအားထုတ်ရန်အတွက်၎
လာရောက်ပြီတော့တယ်။ယခုကမှလာရောက်မလို့တဲ့ခါမှမြားကြဖြူကဘာရဲ့သိရှိကတောင်ပေါ်တလာတယ်။ဘာရဲ့သိနေထိုင်တဲ့တောင်ပေါ်ကြောင်လေးကတကားပွင့်နေသလိုဘာရဲ့သိကလက်နှစ်ဖက်ကိုပုတ်ခဲ့ပြီးဗက်လက်နေတာရှိတယ်။မြားကြဖြူကဘာရဲ့သိနောက်ရောက်ပြီးအကဲခဲ့တယ်။အဲ့ဒီခါမှမြားကြဖြူကြောင်ပေါ်ကိုတက်တဲ့ခါမှသမီးတော်လာလို့မေးတတ်တယ်။ယခုကမှမေးမြန်းခြင်းမရှိတဲ့ခါမှအော်လေမြားကြဖြူကဘာရဲ့သိခိုးအကဲကပ်ပြီးရှိပြီပေချမ်းနေရတာတဲ့စာလေးကိုတွေ့ရတယ်မြားကြဖြူကပေချမ်းမှာရတဲ့စာကိုအတာမပြီးဖတ်တယ်သမီးတော်သိချင်းတရားကတရှိအားလုံးရဲ့နောက်ဆုံးခေပါပဲဘာရဲ့သိဟာသိချင်းတန်နေပြီအဲ့ဒီအတွက်သိမဲရဲ့ကိုဆောင်နေရတယ်အခုချိန်ကစားပြီးသိမဲရဲ့ခေါ်ရကိုလိုင်းရန်ဆောင်ရမယ်ဒါကြောင့်သမီးတို့တော်တော်ရန်ဘာရသိအတန်တန်ပြောခဲ့တယ်။ဘာရသိကမြားကြဖြူကို၎င်းနေရာမှာတော်တော်ရန်အတန်တန်ပြောခဲ့တယ်။မြားကြဖြူကမပြီးပြတ်သေးတာတွေမြားသွားရှိတဲ့ခါမှာဒါတော့ကြောင့်ဘာရသိရဲ့နာမှာတရားအထုတ်နေခဲ့တယ်။အခုချိန်မှာဘာရသိကလူလောကဘဝကိုကြောက်ခိုင်ခဲ့ပြီ။ဒါအတွက်မြားကြဖြူကခြေခွေတယ်။မြဝန်းအိမ်မှာမျက်ရည်များကျဆင်းလာခဲ့တယ်။သမီးတော်လက်မခံခဲ့ဘူးတကယ်တော့ဘာရသိဟာလူလောကကိုကြောခိုင်းမှုချင်ရောက်နေတာကြားခဲ့ပါပြီဒါပေမဲ့ဒုက္ခတဲ့တယောက်ကိုကဲ့တင်ရှိတဲ့ခါမှာစောင့်လိုက်နေတယ်တကယ်တမ်းရောက်ကြည့်လာတော့သမီးတော်ဖြစ်နေတယ်တကယ်တော့သမီးတော်ဟာဘာရသိရဲ့တုံးဘဝကအမားဖြစ်ခဲ့တယ်အမားတော်ဘဝနဲ့နေခဲ့ပြီးမှလူလောကမှာတပံပြန်ဆောင်တွေ့ကြတယ်လူလောကရဲ့တန်တရာကဘလောက်များကြောက်စရာကောင်းလဲဆိုတာတွေးကြည့်ပါတော့ဘာရသိဟာသမီးတော်ရဲ့ခံစားသောကိုချုပ်တင်တော့ချက်ပြပြီးတန်တရာမှာဘလောက်ကျင်လည်ရမလဲဆိုတာပြောပြမယ်သမီးတော်များကြဖြူကဘာရသိရဲ့စာကိုဖတ်ပြီးနှမျောသားသားလိုလက်များမှာတဆတ်သက်တုံနေတယ်နောက်ဆုံးအနေနဲ့ပြောချင်တာဟာဘာရသိရဲ့လောင်းကိုအပင်မခံပြီးမြေမချပါနဲ့ကြာသွားပါလိမ့်မယ်အဓိကမှချင်တာဟာအဲ့ဒီနေရာကအမြန်ဆုံးတော့ခေါ်ဖို့ပဲသမီးတော်တို့အလွန်အနေများတယ်အချိန်ရတိုင်းတရားအားထုတ်တဲ့လူကိုအမြဲမပြတ်လုံဆောင်ပါအဲ့ဒါသမီးတော်တို့အထောက်ကူပေးလိမ့်မယ်စာဖတ်ပြရနဲ့ဒီနေရာကအမြန်ထွက်သွားပါအဲ့ဒီပေးမဲ့လူတွေရောက်လာလိမ့်မယ်ပေးတဲ့ခါမှာမြားကြဖြူကရုတ်တရက်ဘာလို့အမှန်မသိပါညာကအိမ်မက်ထဲမှာပါရတဲ့ကိုထမ်းပြီးကောင်းငင်ပေါ်တက်သွားတယ်၎င်းအိမ်မက်ကအမှန်လားလို့စိတ်တွေကနေထင်နေတယ်။မြားကြဖြူကဘာရဲ့သိရဲ့ဘေးမှာထိုင်ကြတယ်။မျက်ရည်များကထိန်းချုပ်သာစီများအောင်ကြာဆင်းနေခဲ့တယ်။၎င်းကမျက်စိနဲ့လမ်းမပြီးဒေါခရောင်လေးချိန်မှာဘာရဲ့သိကတဲ့ပြီးဒေါခများဂင်းဝေးစီဟန်အတွက်တရားရည်တိုက်ကြွေပြင်ညာပေးခဲ့တယ်။ရင်ထဲမှာတောက်လောင်နေတဲ့မင်းညို့မီရံများကဘာရဲ့သိကြောင့်ငြိမ်ရသွားတယ်။ယခုတော့ဒေါခမီများလောင်ကျန်းနေခဲ့ပြီစိတ်ကိုထင်းနေအောင်ဒါပါသမီးတော်လောကမှာလူသားတယောက်ဖြစ်လာရင်ဒေါကဆိုတဲ့ဝင်တော့ဝင်ဖို့ကြီးကိုဘလုံးမကြော်လားလို့များဘူးအဲ့ဒီလိုထင်တာနံဖို့နေလန်းတစ်ခုပဲရှိတယ်အဲ့ဒါမြတ်ဗုဒ္ဓရဲ့တရားတော်တွေနဲ့ကျင့်ကြံအားထုတ်မှုတွေပဲဒေါကတွေကိုတရားရည်နဲ့စင်ကြယ်အောင်စိတ်ကြော်လိုက်ပါအဲ့ဒီလိုစင်ကြော်ပေးရနဲ့သမီးတော်ရဲ့ဘဝအေးချမ်းသွားမှာအမှန်ပဲ၎င်းစကားကဘာရသိပြောခဲ့တဲ့စကားဖြစ်တယ်။မြားကြဖြူကချိတ်ခွေးမှုများကိုထိုင်ကြပြီးရိုသေသာထိုင်ကြပြီးလက်နဲ့ဘက်ကိုပုတ်ခဲ့တယ်။ဘာရသိကိုအိုးကြခရော်ပါတယ်။ပြောမဆိုမှပြစ်မမိတာရှိရင်ကြေတော်မူပါ။ဘာရသိတင်ပြခဲ့တဲ့ဘာသာရေးလုပ်ကိုအသက်ခံတာသိမြင်နေတဲ့မြတ်ချင်းချင်းအားထုတ်သွားပါမယ်လို့လေးလေးနက်နက်ကတိပေးပါတယ်။မြားကြဖြူကအဲ့ဒီလိုဆုတောင်းပြီးဝဲပြုတ်နေချိန်မှာဝင်းနေတခုလုံးစုညံစွာတုံ့လုံလာမို့သွားတယ်။၎င်းတန်းကိုကြားချိန်မှာမြားကြဖြူကဘာလို့အမှန်မသိဖြစ်သွားတယ်။အသားများကသိကိုင်းချိုးကြတယ်လို့ကြောက်စရာကောင်းတဲ့ဂျားကြီးရဲ့မန်ဖီရဲ့တန်ဖြစ်တယ်။မြားကြဖြူကရသေးကြီးကိုကြည့်တယ်။ရသေးသာတတ်ရှိတင်တာရှိရင်ဂျားကြီးရဲ့အနေကိုကြောက်စရာမလို့ရသေးရဲ့မိသားစုနဲ့အနိုင်ယူနိုင်တယ်။မြားကြဖြူတို့အခုချိန်မှာအခက်တွေ့နေခဲ့ပြီ။အဲ့ဒီချိန်မှာတတိယဝင်လာတယ်၎င်းနေရာမှာချက်ချင်းထွက်သွားရင်ဖြစ်တယ်
ညာတာပြူကဘာရဲ့တဲ့စာနဲ့ဘာရဲ့တဲ့ပြတဲ့ခြုံတယ်လေးကိုရေမာပိုက်ပြီးထွက်လာခဲ့တယ်။ညာတာပြူကထိုင်ရမသားတဲ့ခါမှာမျက်ရည်များကျဆင်းနေခဲ့ပြီ။တမီးတော်ကတောင်းခွင့်ပြုပါတော့ဗျာ။ချိန်ခွင့်မှုတန်လေးကတိတ်ဆိတ်မှုများကိုလွှမ်းမိုးပြန့်နှံ့သွားတယ်။ချားမျက်ရည်များဟာဒါးစိဆွဲကုန်နေပေမဲ့ကြံကြမာဟာဒီနေရာကတော့အရန်မောင်းတုံနေခဲ့ပြီ။မြားကြပြူကလေးလံတဲ့ခြေလျင်များနဲ့အနောက်ကိုဒလန်းချင်းဆုပ်တဲ့မျက်လုံးများကဘာရည်စံတန်ကိုရောက်ရှိနေတယ်။နောက်ဆုံးမှာတော့မြားကြပြူကဘာရည်တွေကိုကြောက်ခိုင်းပြီးခြေဦးတရကိုထွက်လာခဲ့တယ်။အဲ့ဒီချိန်မှာတောင်ပေါ်မှာကျောင်းဆရာသားများလွမ်းမိုးရှုံ့နေသွားကြိုက်ခဲ့တယ်။ကောင်းကင်တစ်ခုလုံးမိုးသားတိုင်လေးများလွမ်းမုန်နေတယ်။လူသူကင်းမင်းတဲ့နေရာဖြစ်တဲ့ခါမှာကျင်းငံများကလွှဲပြီးဘာလူတန်ကုန်မှကြားရခြင်းမရှိပါ။တောင်တက်မှာအခိုးငွေများလွင်းတတ်နေသလုံးသက်ပင်ငွေများကမြေကုန်းငွေများကိုအားစီတစ်ခွက်လုံးငိမ့်တတ်နေကြတယ်။အချိန်ကနနက်၈နာရီလောက်ရှိတော့လေနေရောင်မတွေ့အောင်ဖြစ်နေခဲ့တယ်။အဲ့ဒီချိန်မှာမိန်းကလေးတစ်ယောက်ကကြေကွေးချင်းများသောပိုက်ပြီးတောင်များရဲ့ဘော်မှာချောင်းလန်းလျက်ရှိတယ်၎င်းမိန်းကလေးကတခြားသူမဟုတ်မြားကြပြူမြားကြပြူကရသေးကြီးရဲ့လောင်ကိုမြေချခြင်းမရှိပဲထွက်လာခဲ့တာကအလွန်ချေကွဲဖို့ကောင်းတယ်ဖာရသေးကဘာတော့ကြောင့်အလောင်းကိုမြေချဝင်မပြူပဲ၎င်းနေရာကအမြဲဆုံးထွက်ရန်ပြောရတာလဲစဉ်းစားလို့မရခဲ့ပါတကယ်တမ်းအလောင်းကိုမြေချပါဆိုရင်လည်းဘယ်လိုမှချနိုင်မှာမဟုတ်ပါမြားကြပြူကအတွေးပေါင်းများစွာနဲ့ထွက်ခဲ့တော့လဲစိတ်များကဘာရဲသေးရဲ့ကြောင့်ကိုရောက်ရှိနေခဲ့တယ်။ဘာရဲသေးကိုဘယ်သူကမြေချမှာလဲ။တော်ရင်သိစာများလာရောက်စားမှာလား။အလုံးလုံးနေရင်ပြောက်ကြသွားမှာလား။များစွာနဲ့အတွေးများမှာအဖြစ်ထွက်ပေါ်လာခြင်းမရှိတဲ့ခါမှာများသာပြုကရောက်ရှိနေတဲ့နေရာမှာရပ်ပြီးကြည့်နေမိတယ်။ရောက်ရှိနေတဲ့နေရာနဲ့ဘာရဲသေးနေတိုင်းလေကြောင့်လေကတထောင်ကျော်သာရှိတဲ့ခါမှာမြင်တွေ့ရတယ်။များသာပြုရဲ့မိခွန်းထဲမှာကျောင်းရဲ့ရှိမှာကြည့်မတဲ့ကြားရတဲ့အောင်တွေ့တယ်။ကြားကြီးကကျောင်းလေးရဲ့ချိန်မှာခေါတုကောင်ပြန်ရှောက်နေတယ်။မြားသာပြူကကြားကြီးဘလို့လုံးမယ်ဆိုတာသိချင်စိတ်များနဲ့ကြည့်နေတယ်။ကြားကြီးကကျောင်းကိုတပတ်ပတ်ပြီးကျောင်းချိန်မှာထိုင်တယ်။တစ်ချိန်ထဲမှာကြားကြီးကအထံကောင်အော်ရည်တယ်။၎င်းတန်ကဝင်းကြီးတကူလုံးဟိန်းသွားတဲ့ခါမှာမြားသာပြူတဲတဲခွက်ခွက်ကြားရတယ်။အံ့ဩစရာကောင်းတယ်။၎င်းတန်ကြားတဲ့ခါမှာတခြားသောတော်ရင်လေးဆံများလည်းအော်ရတဲ့အဲ့ဒီအော်တိုင်များကခြေကွေးမှုများလွားမုန်းနေခဲ့တဲ့တကယ်တော့တော်ရင်လေးဆံများကဘာရဲသေးကိုအလွန်ယုံကြည်ကြလုံဘာရဲသေးရဲ့မြေတံများက၎င်းတို့အတွက်အေးချမ်းစေတယ်ဘာရဲသေးကတောင်ထိပ်ပေါ်မှာတရားအောက်ထုတ်တဲ့ခါမှာဂျားနေမြောက်တို့ကမလန်းမကန်းမနေရာယူကြတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးများကြပြူကိုပြောပြဖို့တယ်သူတို့ဟာလူသားတွေလိုပဲအသိဉာဏ်ရှိတယ်။သူတို့ကအနေမပြုနဲ့မေတ္တာပို့ပါ။အဲ့ဒီမေတ္တာကြောင့်သူတို့ကပြန်ပြီးဆောင်းချောက်ပါလိမ့်မယ်။အဲ့ဒီချိန်မှာဂျားနဲ့တော်ရင်လေးဆံများဟာကျောင်းရှိကိုရောက်ရှိလာကြတယ်။တော်ရင်လေးဆံများဘယ်လိုလုပ်မယ်ဆိုတာသိစဉ်စိမ့်နဲ့ကြည့်နေတဲ့ခါမှာအံ့ဩစရာကောင်းတဲ့မြင်တွင်တစ်ခုကိုကြုံတွေ့ရတယ်။လူဝင်ကြီးတစ်ကောင်ကများကြောက်ရှိရာကိုအိုးဒီလာနေတယ်။ကျောင်းစိတ်များလွမ်းမုန်နေခဲ့ပြီးရုတ်တရက်ဘာလို့ရမှမသိတဲ့အခါမှာထွက်ပေါ်လာတဲ့လူဝင်ကြီးကိုရင်ဆိုင်တိုက်ခိုက်ရန်စွမ်းအားမရှိပါဟာလူဝင်ကြီးပါလားငါပါဆက်လို့ရမလဲပြေးမှာပြင်မယ်ငါ့အတွက်အန္တရာယ်ရှိတယ်ပြေးမှာပဲလူဝင်ကြီးကဒေါ်ဦးအော်တန်နဲ့တူမြားကြပြူရဲ့နေကိုဦးတည်လာတယ်မြားကြပြူကဘာရဲ့တဲ့အကြောင်းကိုကြောခိုင်းလိုက်ပြီးမြားကြပြူကလူဝင်ကြီးကိုကြောခိုင်းပြီးထွက်ပြေးရတယ်။လူဝင်ကြီးကမြားကြပြူရဲ့နောက်ကနေလိုက်တယ်။၎င်းကတောင်ကြီးရဲ့ဆုံကိုရောက်တဲ့အခါမှာနောက်ထပ်တောင်ကလေးလုံးစီကိုပြေးထွက်တယ်။တောင်ပေါ်မှာအိုးဒီရမယ်ပေါင်းနေတဲ့အဖင်ကြီးများကမြားကြပြူကိုဒါးစင်းနဲ့လှုပ်ပြနေတယ်။မြားကြပြူကကြီးမားတဲ့အဖင်ကြီးများကိုခွေးပတ်ပြီးချောင်းပတ်ပြေးနေရပေမဲ့လူဝင်ကြီးကမြားကြပြူကိုဖမ်းမိနိုင်တဲ့အတွက်နောက်ကနေလိုက်တယ်။မြားကြပြူကအသက်ဘေးကလွန်မြောက်အောင်ထွက်ပြေးနေတယ်။အာအမလေးဘေးနေတဲ့အချိန်မှာရုတ်တရက်လေကျသွားတယ်။
ပြီးတဲ့ခါမှာချက်ချင်းပြန်လဲပြီးထပြေးတယ်။သေရကြောင့်များဟာမြေပေါ်မှာအထားလိုက်လွင်နေလို့တောင်ဟိုးတောင်လာများဖြစ်တဲ့ခါမှာပြေးရတဲ့ခါမှာအခက်ခဲရှိတယ်။ချော်လေးကြသွားလိုက်ပြန်လာလိုက်နဲ့တယောက်တည်းအလုံးကြီးရှုံနေတယ်။လူဝင်ကြီးကများချပြီးနောက်ကိုတောင်းချောင်းလိုက်နေခဲ့တယ်။ဒေါ်ကျွမ်းတဲ့လူဝင်ကြီးကများချပြီးတဲ့နောက်ကိုသာပုံမှန်လိုက်နေတယ်။များချပြီးကပြေးရင်နဲ့သေရမြောင်အောင်မှရှိနေတဲ့တိတ်ကိုင်းကြောင်းနဲ့ထုံမိတဲ့အခါမှာခြေထောက်မှာဒွိများထွက်လာခဲ့တယ်။ရုတ်တရက်ပြန်ထားရန်ကြိုးစားနေချိန်မှာရာရှိရဲ့တရားကြောင့်ရုတ်တရက်မထနိုင်ပါခြေထောက်တစ်ခုလုံးနာကျင်နေ။ရုတ်တရက်ထွက်လာတဲ့အတန်တဲ့တုံးများချပြုံမှာတတိလက်သွားတယ်။၎င်းမှာလူဝင်ကြီးကြောင့်ဖြစ်တယ်။လူဝင်ကြီးကများချပြုံရဲ့နေကိုရောက်တဲ့အခါမှာတတိလက်ပြီးလဲကျသွားခဲ့တယ်။လူဝင်ကြီးကများချပြူကိုပွေချီပြီးထောင်ကြီးရဲ့တခုပေါ်ကိုဒလန်းကြီးမှန်မှန်ခြောက်လန်းနေခဲ့တယ်။ဒါတော့ကြောင့်မြေပေါ်မှာခြောက်ပြီးကြနေတဲ့တေးရချောင်းသားရဲ့ဂျိုးတန်များကျဲလောင်စွာထွက်ပေါ်နေခဲ့တယ်။များချပြူကတတိပင်မြောင်းနေခါမှာလူဝင်ကြီးကိုဆောင်အနာကိုလိုက်ပါလာခဲ့တယ်။အဲ့ဒီချိန်မှာတတိပြန်လည်ရရှိပါကဘလို့ရင်ဆိုင်မလဲ။လူဝင်ကြီးကများချပြူကိုအသက်အနည်းပြုံးမဲ့လားစဉ်းစားရဖြစ်နေပေမဲ့များချပြူမှာတတိလစ်နေတယ်။လူဝင်ကြီးကတထောင်ကျော်တထောင်တက်ခေးဆလာခဲ့တယ်။အဲ့ဒီချိန်မှာအမောင်တို့မှကြီးစိုးနေခဲ့ပြီ။အဲ့ဒီလုံဆောင်လာရင်နဲ့လူဝင်ကြီးကတောင်ထိပ်တစ်ခုနေကိုရောက်ရှိလာခဲ့တယ်။တောင်ထိပ်ကိုမြောက်ခင်တောင်အုပ်ကိုဆင်းတယ်။တောင်အုပ်ကိုမြောက်မီဂူတလုံးရှိတယ်။လူဝင်ကြီးကဂူတွင်းကိုရောက်ပြီးများချပြူကိုအသာချတယ်။ဂူတွင်းမှာတတိများလာရှိတယ်။ဘလုံးဝင်ဖြစ်ပေမဲ့များချပြူမှာတတိလင့်နေစေလူဝင်ကြီးကများချပြူကိုအသေးချာကြည့်တယ်။များချပြူကအသက်ရှိသေးလားမရှိတော့ဘူးဆိုလားအခက်ခဲနေတဲ့အချိန်မှာအထံတစ်ခုထွက်ပေါ်လာတယ်။ဂျားကြီးရဲ့ဟိန်းသံဖြစ်တယ်။ဂျားကြီးရဲ့လှုပ်ရှားမှုများကိုလူဝင်ကြီးကတွေ့တယ်။လူဝင်ကြီးကဂိုးပြင်းဘက်ကိုထလာပြီးဂျားကြီးကလူဝင်ကြီးကိုတွေ့တဲ့အခါမှာဒေါသနဲ့မှန်ဖြစ်ပြီးလူဝင်လေးတန်ကိုအိုးလီလာတယ်။လူဝင်ကြီးကကြီးမားတဲ့ပင်ကြီးကိုမေးပြီးနေရာယူတယ်။ကြာကြီးကဒလန်းကြီးရှိကိုထူလာပြီးလူဝင်ကြီးကိုတိုင်ရင်ပြင်တယ်။စိုးရှားလိုက်မဲ့လုံများကအချင်းတွေကိုကြည့်တယ်။လူဝင်ကြီးကလက်နှစ်ဘက်ကိုအပေါ်မြောက်ပြီးလက်များကတစ်ကိုင်းကိုတင်ချက်စွာဆုတ်ခိုင်းတယ်။ကြာကြီးကမန်ပြေရဲ့အတန်းနဲ့တို့လူဝင်ကြီးကိုခေါ်ဟုတ်တယ်။လူဝင်ကြီးကအသိခိုက်ထားတဲ့တစ်ကိုင်းကြောင့်ချိုးပြီးကြာကြီးကိုရိုက်ထည့်လိုက်တယ်။တစ်ကိုင်းကလေးပေါ်မှာဝဲပြီးကြိုင်းတန်ခေါ်အိုးဒီလာနေခဲ့တယ်။တစ်ကိုင်းများကအောက်ကနေကပ်ပြီးထွက်သွားတယ်။ကြာကြီးကလူဝင်ကြီးကြုံးမိထားတဲ့တပ်ပင်ကြီးကိုကုတ်တယ်။ကုတ်မိသွားတဲ့ခါမှာတွက်လက်တဲ့ကြာကလေရတဲ့ပြက်တွေမှာလူဝင်ကြီးရဲ့မျက်နှာကိုကုတ်ထည့်တယ်။လူဝင်ကြီးကတစ်ဖက်ကိုရိမ့်ရိုက်သွားပြီးတစ်ကိုင်းနဲ့ရိုက်ထည့်လိုက်တယ်။တစ်ကိုင်းကကြာကြီးကိုချက်ထိမှန်တဲ့ခါမှာကြာကြီးကဒေါသထွက်သွားတယ်။ကြာကြီးကမြေပေါ်ပြန်ရောက်တဲ့ခါမှာချက်ချင်းတုံ့ပြန်တိုက်ခိုက်တယ်။နှစ်ယောက်သာအပြန်အလှန်တိုက်ခိုက်တဲ့ခါမှာဝင်းကြီးတစ်ခုလုံးစုညံနေတယ်။ပြီးတဲ့ခါမှာမြားချပြူနာထဲမှာအသံတစ်ခုကြားရောက်မိတယ်။မြားချပြူကအဲ့ဒီနေရာမှာထွက်သွားရင်ပြောတဲ့အသံဖြစ်တယ်။မြားချပြူကအသက်အနည်းပေးမှလုံးမြောက်ရန်ကြိုးစားတယ်။ဂျားနေလူဝင်ကဒေါသနဲ့တိုက်ခိုက်လျက်ရှိတယ်။တကယ်တမ်းကျတော့လူဝင်ကဂျားနေရင်ဆိုင်ထိုက်ခဲ့တဲ့ဆိုတာမရှိတော့စားတယ်ယခုရင်ငိုင်းတိုက်ဆိုင်နေတာအံ့ဩစရာကောင်းတယ်လူဝင်ကြီးကဂျားကြီးကိုအသိခံပြီးတိုက်ခိုက်တယ်လွန်စွာတွက်လက်ပေါ်ပါတဲ့ဂျားကြီးကလူဝင်ကြီးလောက်တော့အေးဆေးစွာအနိုင်ရတယ်ဂျားကြီးကရှီလျားတဲ့လက်တံများနဲ့ကုတ်ဖက်ပြီးကြိုက်ခဲတဲ့ခါမှာလူဝင်ကြီးမှာအထိနာနေခဲ့ပြီတခုလုံးပြိမြချင်းချင်းရဲလာခဲ့တယ်နောက်ဆုံးမှလူဝင်ကြီးကမြေပေါ်မှာလဲကြပြီအသက်ပြောက်သွားတယ်။ကြာကြီးကလူဝင်ကြီးရဲ့ဘေးမှာခေတ္တများအမောပြင်းနေခဲ့တယ်။ဘေးတဲ့ခါမှာမြားကြပြူကလူဝင်ကြီးအနေနဲ့ကိုကြောက်ပြီးထွက်ပြေးတယ်။ဝင်းကြီးမှာလွန်စွာသိသိနေတဲ့ခါမှာအမောင်တို့မှာလွားမိုးလျက်ရှိတယ်။ရတာတဲ့ခြေတောက်တန်ရနဲ့တို့ပင်ပန်းနေတဲ့ခါမှာအနားယူခြင်းနဲ့နေရသေးတာမကြွန့်ကျင်တဲ့ခါမှာအခက်ထွက်နေခဲ့တယ်။များကြဘူးကအမောင်လမ်းမှာရှောင်းလိုက်ရင်တနေရာမှာအနားယူရရှာတဲ့ခါမှာ
ကံကြမ္မာကမြားသားမျိုးကိုညနေသားမှာပြေးတဲ့ခါမှာကြောက်စရာကောင်းတဲ့ဖြစ်ရတဲ့ခုနဲ့ကြုံတွေ့ရတယ်။အရှိရမထွာလာတဲ့နေအောင်ကြီးကဝင်းရင်တစ်ခုလုံးလာမို့သွားတယ်။နေအောင်ကြီးရဲ့လျှာကြောင့်မိတ်နေတဲ့မြားသားမျိုးရဲ့မျက်လုံးများပွင့်လာခဲ့တယ်။ပန်ဝင်းကြီးကိုအကဲကပ်ပြီးရှိတယ်။ဘဒုတူတယောက်မှမရှိတဲ့ခါမှာအော်တယ်။ဒါကြောင့်၎င်းနေအောင်ကိုဘလို့ရောက်ရှိနေလဲဆိုတာမတွေ့တာပါ။မြားသားမျိုးကချဲ့ရေးခဲ့တဲ့ဖြစ်ပျက်ကိုပြန်လည်စဉ်းစားတဲ့ခါမှာလုံဝင်ကြီးထားခဲ့တဲ့ကျောက်ကူထဲမှထွက်ပြေးလာခဲ့တယ်။တောင်ကြီးတစ်လုံးပေါ်ကိုရောက်တဲ့ခါမှာ၎င်းတောင်ပေါ်မှာနောက်တဲ့တောင်တစ်ခုကိုကိုးရံကြိုးစားတဲ့အချိန်မှာတောင်ပေါ်ကပြုတ်ကျပြီးတတိလွတ်သွားတယ်။အဲ့ဒီအချိန်မှာသူ့လိုစဉ်ရသေးကြီးရောက်ရှိလာတယ်။မြေကွက်ထဲမှာထဲထားတဲ့စိမ်းမြောက်ကိုလာတိုက်တယ်။တတိမြောက်အချွေပြီးရှိခဲ့တဲ့မှာကြတယ်။မြားသားပြူကထိုင်ရမှထားတယ်။ခြေထောက်မှာရရှိတဲ့တရားကိုကြည့်တယ်။ပြီးတဲ့ခါမှာ၎င်းတဲ့ဟာမှာအရာလေးသာကြံတယ်။ကြံခဲ့တဲ့ညာဟာမင်းညာကလို့နာချီချင်းမရှိတော့ပါ။မြားသားပြူကဘာရည်သိပြလိုက်တဲ့ခြုံတယ်လေးကိုယူပြီးခိန်ဆဲခဲ့တယ်။တကယ်တော့မြားသားပြူကမိဘရက်ကိုပြန်နေချင်းဖြစ်တော်လဲ။တကယ်တမ်းကျတော့မျော်လင့်ကြများကိုခံပြီးရီမန်းကြမြာကင်းမဲစွာချုံလန်းနေတဲ့ခါမှာကလေးငယ်တယောက်လိုဖြစ်နေခဲ့ပြီဘလို့ပင်ဖြစ်ပေမဲ့ဘာရည်သိနေတုံးမိမတော်ရောက်လာပြီမြားချပူအတွက်စားစရာတစ်သေးဝလံများယူလာပြီ၎င်းတစ်တီမဟုတ်မြားချပူကိုချွေတယ်အဲ့ဒီလိုချွေပြီဘာရည်သိကမြားချပူသွားမဲ့လမ်းခေးကိုပြတယ်၎င်းနေရာမှာတတိစားစရာတစ်ခုကိုပြသာပေးခဲ့တယ်လမ်းတစ်ခုရှိတယ်၎င်းလမ်းတစ်ခုကအလုံးတူဆန်နေလမ်းတစ်ခုကအလုံးအေးချမ်းလေးရှိသလိုပန်းစုံဥယျာဉ်ကြီးများရှိတယ်။လမ်းတစ်ခုကမိရုံမိလန်များတောက်လောင်နေတယ်။မိဘုံတွေကြားမှာကြောက်စရာကောင်းတဲ့လူများရှိတယ်။မြားချပြူကစုံပြဲတဲ့တစ်ခုကိုပြတ်သားစွာကြားတယ်။မြားချပြူကဘာရည်သိပြထားတဲ့ခြုံတယ်လေးကိုယူဆောင်ပြီးထွက်လာခဲ့တယ်။မျက်လုံးသွေးမှာလမ်းမြောက်ကိုပုံဖော်တယ်။မြားချပြူကတောင်မြောက်ကိုဖြတ်ကျော်ပြီးသွားလာနေတဲ့ခါမှာတောင်တုံးလုံးကိုဖြတ်ကျော်ပြီးတဲ့ခါမှာမြင်းကြီးလမ်းများနဲ့ကြီးမားတဲ့တပင်ကြီးများမှာရှောက်လန်းခဲ့တယ်။နာယီပေါင်းများစွာရှောက်လန်းနေတဲ့ခါမှာအဲ့ဒီလိုရှောက်လန်းရင်ထူးဆန်းသည့်များနဲ့ကြုံတွေ့ရတယ်။၎င်းထူးဆန်းတာဟာဂျာယန်ကြီးတစ်ကောင်ကမြားကျပြူနောက်ကိုလိုင်းလာခြင်းဖြစ်တယ်။ဂျာယန်ကြီးကမြားကျပြူရဲ့နောက်မှာလိုင်းနေပေမဲ့အန်နေမပြူပဲမြားကျပြူကိုအန်နေပြူမဲ့လူများကိုကောက်ဝဲတိုက်ခိုက်ပေးတယ်။မြားချပြူကနာယီပေါင်းများစွာဖြစ်တန်းရှောင်လန်းတဲ့ခါမှာပင်ပန်းမှုကိုခံစားရတယ်။အဲဒီလိုရှောင်လန်းတဲ့ခါမှာအိမ်မက်ထဲမှာလမ်းတစ်ခုတွေ့တယ်။၎င်းလမ်းတစ်ခုနဲ့တခုသောလမ်းကိုရှောင်လန်းလာခဲ့တယ်။ရုတ်တရက်ရေများကျတဲ့တန်ကြားရတယ်။စိတ်ထဲမှာရေတောင်းချင်စိတ်များဖြစ်ပေါ်လာတယ်။မြားချပြူကရေတကုံကိုအိုးဒီလာပြီးရေများကတောင်ပေါ်ကနေတောင်အောင်ကိုအချိန်နှကြနေတယ်။မြားကျပြူကရေမြောက်ကိုခြေနဲ့ဆော်နေတောက်တယ်။ဟေးဟေးဖမ်းကြဖမ်းကြမလို့စိန်နဲ့ဝိုင်းထားကြ။ခြေလောင်းတဲ့တန်တဲ့တို့လူတက်လက်လက်များကန်ဆောင်ထားတဲ့လူတိုင်းများရောက်ရှိလာတယ်။၎င်းတို့ကမြားကျပြူကိုဝိုင်းထားတယ်။မြားကျပြူက၎င်းတို့ကိုမဆိုင်ပဲခြေကိုသာတောက်နေတယ်။ဘာရည်သေးကတရားချင်းနေစိန်မှာစိတ်ကိုတင်းနေအောင်ထားရန်ဘလို့ပင်ထိုင်းလန့်စရာများကြုံတွေ့စေပေမဲ့စိတ်ကိုမတော့မလို့ပဲကောင်းရည်ထားပြီးဖြည့်ရှင်းရမယ်။အဲ့ဒါဆိုရင်အောင်မြင်မှုများစွာရမယ်လို့ပြောတယ်။ဒါကြောင့်မြားချပြူကလူတိုင်းမကောမကြောက်သလိုနေရပေမဲ့စိတ်ထဲမှာတော့ကြောက်နေခဲ့တယ်။အဲ့ဒီချိန်မှာအမိတ်ပေးတဲ့တစ်ခုချိန်လောင်စွာထွက်ပေါ်လာတယ်။ဟေးအဲ့ဒီမိန်ကလေးကိုဖမ်းချအယမ်းမြဲမြဲအသာမြဲမြဲကြီးမာတဲ့ဒင်းမုံကြီးကိုခြံထားတဲ့လူကအမိတ်ပေးတယ်။အဲ့ဒီချိန်မှာနောင်လိုက်များကမြားချပြူထံရောက်ရှိလာတယ်။မြားချပြူက၎င်းတို့ကိုတချက်ကြည့်တယ်။တင်တို့ကျွန်တော်ရဲ့သားကိုထိစေရမလို့ဘုံ။ကျွန်တော်တင်တို့ကိုအန်နေပြူဖို့ရောက်လာတာမဟုတ်ဘုံ။လမ်းမလာတာ။ဒီနေဟာကျိုးတို့သခင်ကြီးပိုင်ဆိုင်နေနေပဲ။ဟေးသူ့သကားကိုနားထောင်စရာမလို့ဘုံ။သူ့ကိုဖမ်းကြသခင်ကြီးကိုစသားမယ်။ကောင်းပါပြီနေမီအော့။အဲ့ဒီလိုပြောပြီးလူတိုင်းများကမြားချပြူကိုဖန်စီတယ်။မြားချပြူကရုံးကန်တော်လဲခွန်အားချင်းမများတဲ့ခါမှာအရှုံးပေးခဲ့ရတယ်။၎င်းတို့ကမြားချပြူကိုခေါ်ပြီး
တခိန်တံပြလာခဲ့တယ်။၎င်းတို့ရဲ့ရှေ့မှာနေမျိုးဆိုတဲ့လူကြီးကအိုးဆောင်ပြီးရှေ့ကနေတော်တော်တယ်။ဘေးတဲ့ခါမှာများကြဖို့ကောခေါ်ဆောင်လာတဲ့ဖွဲ့များလိုက်ပါလာပြီးနောက်ကနေလူတိုင်းတချို့လိုက်ပါလာခဲ့တယ်။၎င်းတို့ကများကြဖို့ကောဖမ်းဆီးရမယ့်ခါမှာပျော်ရှင်နေကြတယ်။တောင်ကြလန်လေးတိုင်းအတန်ကြာရှောင်းလန်းတဲ့ခါမှာလမ်းကလေးတစ်ခုဆုံတဲ့ခါမှာကြိတ်ပြန်းနဲ့ခွေးမြင့်ကြီးကိုရောက်လာတယ်။ခွေးမြင့်ကြီးပြီမှာမြမားတဲ့တောင်များဝင်းရထားတယ်။၎င်းခွက်လက်မှာနေထိုင်သူများစွာအလုံးရှုံနေပြီ။တချို့ကချင်းချောင်းများကိုတင်နေတယ်။တချို့ကကြီးမားတဲ့ဆင်တစ်ခုကိုတည်ဆောက်နေတယ်။အဲ့ဒီလိုပြလုံးနေတဲ့အတွက်ဘွဲတစ်ခုကိုကျဲမမီလာလို့ရုံစားမိတယ်။စိတ်များဆောင်နေတဲ့နေရာမှာနောက်ကျော်မှာမြမားတဲ့တောင်ကြီးလုံရှိတယ်။တောင်ကြီးမှာတကားကြီးများရှိတယ်လို့တချို့ကတောင်ကြီးရဲ့တွင်ကိုဝင်သွားတယ်။၎င်းတို့အခြေချင်းအဖြစ်တောင်ကြီးရဲ့တွင်မှာဂိုတခုရှိရလို့ခံမှန်မိတယ်။၎င်းနေရာမှာလူတိုင်းပေါင်းများစွာနေထိုင်တယ်လို့မိသားစုများစွာရှိတယ်။ဒီဒေသမှာမျိုးကြီးတစ်မျိုးတည်ဆောက်ပြီးနေထိုင်ကြခြင်းဖြစ်တယ်။လူတိုင်းများကများကြဖြစ်ကိုခွက်လက်ကြီးရဲ့ဝါးလိုက်ရှိမှချီတယ်။တချို့ကများကြဖြစ်ကိုလာရောက်ပြီးချီတယ်။တချို့ကများကြဖြစ်တဲ့သားများကိုထိုးစန်းစွာတိုင်ကြည်ကြတယ်။လူတိုင်းတို့နေထိုင်တဲ့နေရာမှာများကြဖြစ်ကအလွန်ချောမောနေခဲ့တယ်။ထိုးစန်းတာဟာများကြဖြစ်ကိုလာရောက်ပြီးကာရဝပြုတဲ့အသက်ကြီးလူကြီး6ယောက်ဖြစ်တယ်။တခင်မကောအိုးတိုက်ကြပါ။၎င်းအိုးတိုက်သူများကအသက်60ကျော်အဖိုးကြီးတစ်ယောက်ဖြစ်တယ်။အဲ့လူများရဲ့လမ်းမှာတောင်ဝင်များကိုခြံထားသလိုပဒေကြီးများကိုဆွဲထားတယ်။အဖိုးကြီးများကိုခြေပြီးများကြဖြစ်ကဘာလို့အမှန်မသိပါတကယ်တော့၎င်းတို့ကမသိတာအမှန်ပါအဖိုးကြီးများကများကြပြူချေပြီးနောက်ကိုဆုံသွားတယ်များကြပြူကလူတိုင်းရဲ့လက်ထက်မှာလုံးမြောက်ရန်စင်စားတယ်အဲ့ဒီချိန်မှာနောက်ထပ်လူဟုတ်ကြီးရောက်ရှိလာတယ်လူဟုတ်ကြီးထံအကြီးရောက်တဲ့ခါမှာလမ်းလမ်းမြုံတုံခံထားတဲ့လူများရောက်ရှိလာပြီး၎င်းတို့ရဲ့နောက်မှာအသက်50ကျော်ယောက်ျားကြီးတစ်ယောက်ရောက်ရှိလာတယ်၎င်းကအသာမင်မင်ဘိုက်ပူပူတန်ကြကအင်ကြီးကိုဝဲဆင်ထားပြီးလုံစွာကြောက်စရာကောင်းတဲ့ဓားကြီးကိုဆုပ်ခိုင်းထားတယ်။များကြပြုကိုဖမ်းဆီးလိုက်တဲ့ကောင်းဆောင်ကအရှုပ်သေးပေတယ်။ကျွန်တော်တို့နေတဲ့ကိုရောက်ရှိလာတဲ့မင်းမျိုးတို့ကိုဖမ်းခေါ်လာခဲ့တဲ့အချိန်။ဟေးဟောက်စာကြောက်ချီဆံမယ်။ခေါင်းပါပြီအချိန်။ဟိုပူဇော်တိုင်ရှိမှာပါ။လူတိုင်းတို့ရဲ့တခင်ကြီးကတိုင်ရှိကိုအိုးတီလာတယ်။ရုပ်တရက်တွေ့တဲ့ခါမှာအလွန်အာဟောသွားတယ်။တခင်ကြီးကများကြပြူမနာကိုအထံကြောင့်အောင်စိုက်ကြည့်တယ်။များကြပြူရဲ့လာပါမှုအခြေပြီးဒူကိုင်းတခင်ကြီးကရာစိတ်များလွှမ်းမိုလာခဲ့တယ်။၎င်းအုံချိုးရတဲ့ထဲမှာဒီလောက်ချော်မော်လာပါတဲ့မင်းကလေးတယောက်မှမရှိပါ။တခင်ကြီးကများကြပြူမနာကိုလမ်းနဲ့ထိကြည့်တယ်။များကြပြူကအနောက်ဆုံးပြီးရှောင်ကျင်တော်လဲတုံ့နှောင်ထားတဲ့ခါမှာမရခဲ့ပါ။အထင်းတော်များဘယ်ရောက်ကုန်လဲလာကြစမ်း။တခင်ကြီးရဲ့ထံကဝင်းရင်ကိုလောင်းလာမတော်တယ်အထင်းတော်များကအပြေးရောက်ရှိလာပြီးတခင်ကြီးကိုခါရဝပြုတယ်ကျော်ဒီမိမကိုကျင့်ရတော်ဖြစ်တမန်မင်းအဲ့ဒီအထက်ခေါင်းနဲ့လက်ဝဲရများနဲ့အာရကောင်းကောင်းကြွေထားကြပါနောက်တက်ခံမှတစ်ခုမှခေါင်းစွာနေရာပေးကြပါခေါင်းပါပြီတခင်ကြီးလာမဲပူဇော်ပွဲမှာမင်္ဂလာပွဲပါတို့ကျင်ပါမယ်ကြာလာခေါင်းပါပြီတခင်ကြီးအထင်းတော်လူငယ်များကများကြပြူကိုခြံရံပြီးခေါ်သွားတယ်။များကြပြူကစိုးရင်စိန်များနဲ့တို့လိုက်ပါသွားတယ်။ဟေးနေမီအိုမင်္ဂလာပွဲအတွက်တောင်းအောင်ကြည်ကြည်မာမာဖန်စီစိန်။ခေါင်းလာပါပြီတခင်ကြီး။နေမီအိုကတခင်ကြီးရဲ့ခိုင်းစီချက်ကိုမြေဝဲမကြနားထောင်နေ။နားမထောင်တဲ့လူများကအသက်ခံရတယ်။လူတိုင်းတခင်ကြီးကအလွန်ရဆက်တယ်။ဒါတို့သူ့ကြိုက်နေတဲ့မင်္ဂလာများကိုအပိုင်တဲ့၎င်းကိစ္စကိုဘသူမှဝင်ရောက်ပြောဆိုခြင်းမရှိပြောသူများလည်းအသက်ခံရတယ်။ယခုကမှများကြပြုကုန်ခန်းသားစွာလက်သက်မယ်လို့ပြောတဲ့ခါမှများကြပြုကုန်အထင်းတော်များရဲ့လက်ကိုအပ်တယ်။ယခုကမှများကြပြုကုန်တောင်ကြီးရဲ့တွင်မှအဆောင်ရောင်အခန်းခန်းနဲ့တခန်းသားပြုလုပ်ထားတဲ့ထိုင်ခုံများခင်ထားတဲ့အိမ်ခန်းများအိမ်ခန်းများလူကိုင်းများလူကိုင်းကောင်းဆောင်တခန်းကြီးနေထိုင်နားယူတဲ့အခန်းများခန်းခန့်ညာညာအခန်းများကိုကျော်ဖက်ပြီးအခန်းတစ်ခုတွင်ကို
ခေါ်ဆောင်သွားတယ်။တချိန်လုံးကာလမှာတယောက်တော့သူနေထိုင်သွားလို့ထင်တယ်။ဒါဟာအရှင်အတွက်နေထိုင်ရခံမှာကျွန်တော်တို့ရဲ့တခင်ကြီးရဲ့အမေတိုင်းအရှင်ရေချိုးခြင်းပြုလုပ်ပြီးအာဟာရများစားတော့ပါရန်စားတော့ရန်မှာခိတ္တနေပြာနဲ့အရှင်ရေချိုးရပါမယ်။အထင်းတော်တယောက်ကပြောတဲ့ခါမှာများကြပြီစိတ်ထဲမှာတော့ကရောက်တယ်။ဘာအတွက်ကြောင့်၎င်းနေရာကိုရောက်ရှိလာပြီ။တပတ်သားရဲ့ပြိုးသမျှကိုခံနေရတာလေ။မကြမီရပိုင်းတွင်းမှာလူတိုင်းတခင်ကြီးရဲ့တော်ကောက်ခံရတဲ့ချင်းရတော်ဇနီးများဖြင့်ရောက်ရှိတော်မူ။နေမီဒေတာများမကြွန့်ကျင်တဲ့ခါမှာထွက်ပြေးရန်မှာလုံးမီမဟုတ်လို့ခြေခွဲစွာတွေ့မိတယ်။များကြပြုကအနားယူရန်ထိုင်ကုန်ပါထိုင်လိုက်တယ်။အထင်းတော်များကအဖိုးတန်ရန်များနဲ့အဝတ်တွေများထုတ်ပြီးတင်ထားတယ်။မသိလို့မေးပါစေ။ဒီကမ်းမှာတချိန်ကနေထိုင်ဖို့သူရှိလား။လူတိုင်းတခင်ကြီးရဲ့ပထမဆုံးချင်ရတော်ကြီးနေထိုင်သွားတဲ့ကမ်းမှာအရှင်။အခုဘယ်ရောက်သွားပါလဲ။တခင်မကြီးအခုမရှိတော့ဘူး။မကြသေးခင်ကာလကကျွန်တို့ရဲ့ဖျားသခင်ခေါ်သွားလို့ကောင်းငင်ပေါင်းကိုပြသွားပြီ။သူကကျွန်တို့ကိုကောင်းငင်ပေါင်းကနေတဆင့်ကောင်းကြီးပြေးနေပါရဲ့အရှင်၎င်းစကားကများကြဖို့အတွက်အလွန်ထိတ်လန့်တယ်တကယ်တော့၎င်းတို့ကဗုဒ္ဓဘာသာမှမှန်သိလိုက်ရတယ်ဒီလောက်အယူဆွဲမနေတဲ့မိစ္ဆာများကိုဘယ်ဘွားရဲ့ဝေကြီးကြောင့်လာရောက်သိဆုံးနေရလဲလို့စိတ်မကောင်းများစွာနဲ့တွေ့မိတယ်ခင်အရှင်နားယူပြီးရေချိုးကန်ကိုသွားကြမယ်တခင်ကြီးကလွှင့်ရင်သွားရအောင်မယ်၎င်းတို့ရဲ့စကားကိုများကြဖို့ဘာအတွက်ကြောင့်အကြောင်းပြပြနေရမလဲဆိုတာမသိပါအထင်းတော်မိမာများက၎င်းတို့ရဲ့ခေါင်းဆောင်စကားကိုမြေဝံမကြနားထောင်ကြတယ်များကြပြုကမချင်းမတင်တတ်တဲ့လူတိုင်းခေါင်းဆောင်ကိုလက်တမကျွန်ချင်တဲ့ခါမှာညင်မဲ့ခြင်းနဲ့အဲ့လိုညင်မဲ့ပါကအသက်ခံရမှာသိကြတယ်ဒါဆိုကြောင့်များကြပြုကအလိမ္မာသုံးရန်စဉ်းစားတယ်